ဆန်လျော်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ရွှေလက်ဆက်နဲ့ရွှေဆဲကြိုးတွေကိုလမ်းမတွေ့တဲ့လူတွေကိုလိုက်လံလူခံခဲ့တဲ့ဖြူဖြူထွေးရဲ့အကြောင်းကိုပြပြပေးသွားကြပါမယ်မူလနာမည်ပျောက်ပြီးပရာဟိတမင်းသမီးလေးလို့အများချစ်စနိုနဲ့ခေါ်ကြတဲ့တယောက်ဆောင်ဖြူဖြူထွေးကတော့မကြာခဏဆိုသလိုအလူအတန်းတွေကိုလုတ်ကိုင်းနေရှိသူတယောက်ပဲဖြစ်ပါတယ်သူမရဲ့ရူသားဖြူစင်တဲ့စိတ်ထားလေးကြောင့်လဲအများရဲ့အပေးချစ်ခင်မှုကိုရရှိထားတာဖြစ်ပြီးမြန်မာနိုင်ငံရဲ့ဆယ်လီတွေထဲမှာထိတ်ဆုံးနေရာကနေရက်တည်ထားနိုင်သူတယောက်လည်းဖြစ်ပါတယ်။စီဖိုလိုကိုပဲကာလာမှတော့သူမရဲ့အမှုပညာအလုပ်တွေကိုစတိုက်ဆိုတယ်လို့လုတ်ကင်နေတာကိုလည်းတွေ့ရပါတယ်။လူမျိုးစုံကိုလည်းလှူဒန်းပေးလို့ရှိတဲ့ဖြူဖြူထွေးဟာရှင်နစ်မှာတော့ရွှေဆွဲကျိုးရွှေဆွဲသည့်ရွှေလွတ်စစ်တွေကိုလိုက်လံလှူဒန်းခဲ့တာပါ။ဖြူဖြူထွေးဟာမေတ္တာတန်ခါဟအဖွဲ့ဝင်များနဲ့အတူဒီကနေ့9ရက်17လ2020ခုနှစ်မှာတန်ခါကုံကိုရှိမှန်၍သင်္ကန်းကျင်းမြို့နယ်ဓမ္မဝိဟာရပထမကျောစာတင်တိုက်ရှိတန်ခါတော်များအားနဝကံမအလူငွေများကထိန်သင်္ကန်းများနဲ့နေဆွေးအလူကိုယနေ့နေ့နဲ့ပိုင်းမှာစက္ကပ်လှူဒန်းခဲ့ကြတာပဲဖြစ်ပါတယ်ကထိန်သင်္ကန်းစက္ကပ်လှူဒန်းပြီးတဲ့နောက်မှာတော့အိမ်ဝမ်းရွှေဆိုင်ကနေရွှေလက်ဆက်ဆယ်ကွင်းဆွဲကြုံဆွဲပြားများကိုလှူဒန်းမှုအတွေ့ဖြူဖြူထွေးကိုပေးအပ်ခဲ့တာပဲဖြစ်ပါတယ်။အဲဒီနောက်မှာတော့ဖြူဖြူထွေးဟာဘသူကန်ထူးမလဲတော့မသိဘူးဖြူဖြူထွေးနဲ့တွေ့တဲ့သူတော့ကန်ထူးပြီပဲဆိုပြီးတော့လမ်းမမှာတွေ့တဲ့သူတွေကိုရွှေဆွဲပြားတွေရွှေလက်စစ်တွေလှူဒန်းပေးအပ်ခဲ့တာပဲဖြစ်ပါတယ်။ဖြူဖြူထွေးဟာသူမကိုလှူဝတ်ပေးလိုက်တဲ့ရွှေဆွဲကြုံရွှေဆွဲသည်နဲ့ရွှေလက်စစ်တွေအပြင်သူမကိုယ်တိုင်ပစံတွေကိုလည်းလမ်းမတွေ့တဲ့သူတွေစီကိုလိုက်လံလှူဒန်းပေးအပ်ခဲ့တာပဲဖြစ်ပါတယ်။ဖြူဖြူထွေးကတော့ပရာဟိတမင်းသမီးဆိုတဲ့နာမည်နဲ့လိုက်အောင်စေနာကောင်းလွှမ်းလာတာပဲဖြစ်ပါတယ်။ပရိသတ်ကြည်သားတို့ခွန်နိုင်စေဖို့အတွက်ဆန်လျော Channel ကနေပြန်လည်တင်ဆက်ပေးလိုက်ကြပဲဖြစ်ပါတယ်။ပရာဟိတမင်းသမီးလေးဖြူဖြူထွေးတယောက်ဒီတိပုံပြီးလှူဒန်းနိုင်ပါစေလို့ဆန်လျော Channel ကနေဆုတောင်းပေးလိုက်ပါတယ်။ပရိသတ်ကြည်လည်းဖြူဖြူထွေးရဲ့အလူအတွေ့ဒါလို့၃ချိန်ခေါ်သွားဖို့မမေ့ပါနဲ့နော်။အားလုံးပဲကောင်းသောနေ့လေးကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးရင်းနဲ့ဖြူဖြူထွေးရဲ့အလူဒါနာပုံရိပ်လေးတွေကိုတင်ဆက်ပေးလိုက်ပါတယ်။